တကယ် surprise ဖြစ်တယ်အဲ့တော့ဆိုလို့ရှိရင်ဒါတူတော်တော်ကြီးကို surprise လုပ်ရတာဘယ်သူမှမသိလိုက်ဘူးဒါဘယ်လိုပြောမလဲဆိုတော့ကိုကျိုးဆိုတော်တော်ကြီးကိုတော်တော်ကြီးကဒါသူဖုံးကွယ်ထားနိုင်တယ်ပေါ့တော်တော်ကြီးကိုကျမ်းပါတယ်ဟုတ်ကဲ့ကျွန်တော်တို့ဆိုရင်ရှင်တော့မလွယ်တော့ရှိရဲဆိုရင်တီွားလောက်နေတယ်တူတော်ဖုံးကွယ်ထားနိုင်ပါတယ်ဟုတ်ကဲ့ဟုတ်တကယ် live ဖတ်တယ်ဗျာသူနဲ့ဒါအမားနဲ့အရင် live ဖတ်ပါတယ်ဟုတ်ကဲ့ပါဒါကျွန်တော်တို့ပေါ့နော်ဒါဒီဟာကတိုးလေးမပြောဘဲနဲ့မင်္ဂလာဆောင်ပါတကယ် surprise ဖြစ်တယ်အဲ့တော့ဆိုလို့ရှိရင်ဒါသူတော်တော်ကြီးကို surprise လုပ်ရတာဘယ်သူမှမသိလိုက်ဘူးသူမှမသိလိုက်လို့မသိလိုက်အဲ့မှာကျွန်တော်ဒီကိုဖုံးချိန်ခန်းကကျွန်တော်ဒီတစ္ဆာရိုက်တဲ့ group လေးရှိရယ် group လေးရှိရယ်တော့ chat box လေး group လေးရှိရယ်အဲ့ group ထဲကိုအမှတာကြောရတယ်စွန်သွားပြီရယ်ဆိုပြီးတော့ပို့လိုက်တဲ့အချိန်မှာကျွန်တော်အရန်အံ့ဩဝါးပေါ့နော်အဲ့တော့ねကျွန်တော်ရိုက်ကူးရင်းနဲ့လားမသိဘူးကျွန်တော်မအားဘူးမအားတဲ့အချိန်မှာပို့လိုက်တဲ့အချိန်မှာဟာကိုကျော်စုမင်္ဂလာအောင်ဆောင်သွားပြီလားဟုတ်ကောဟုတ်ရဲ့လားကိုဖုံးရှင်ကလည်းကိုကိုလိုပဲဆိုတော့စနေရစနေရထင်လို့ရုပ်ရှင်နဲ့ဟာရီလာပေါ့ပြန်ကြည့်ရလဲမဟုတ်ဘူးကောင်မလေးရတယ်ဒါအပြင်ကအပြင်ကျော်ပြန်ကြည့်ဘေးကလည်းနောက်ကလည်းရေးတာရောကျော်ဆုနဲ့ကိုကျော်ဆုနဲ့ဘာတူဘူးလဲရေးတာဟာဟာဆိုအန်အန်တင်သွားရပေါ့နော်ဒါပေမဲ့ကြည့်ရဒါတကယ်လိုက်ဖတ်တယ်ကြည့်ရကျော်လိုက်ဖတ်လိုက်ဖတ်တဲ့အချိန်မှာနောက်တော့မှသတင်းတွေထပ်ထပ်လာမှကျွန်တော်ပုံလေးလိုက်ကြည့်ပြီးတော့ဟာကိုကျော်ဆုကမင်္ဂလာဆောင်သွားပြီပဲဒါလည်းလူတိုင်းအသိချင်းနဲ့ဒီပွင့်ချင်တိုင်းပွင့်ဆိုတော့ပွင့်ချင်တဲ့ပွင့်ဆိုတော့တကယ်လိုက်ဖတ်တယ်ဗျာသူနဲ့ဒါအမားနဲ့အရင်လိုက်ဖတ်ပါတယ်လို့ဟုတ်ကဲ့ပါကျွန်တော်တို့ကတော့အကြမ်းမိတာမျိုးရှိတာလို့ပြောဆိုတော့ပြန်လာဆောင်တော့မယ်အဲ့တူရှိအဲ့လိုတူရှိရတာနည်းနည်းတိတယ်အဲ့မော်ဟုတ်ဟောကျွန်တော်စားလေးတိတာရှိအတူရိုက်ကူးမှာဖုန်းပြောနေရရပါတော့တွေ့ရောတွေ့တခါတလေမှတွေ့ရတူတော်ဖုန်းထားနိုင်တယ်ဘောနော်သူတဲတဲ့ခန်းထဲမှာစကားပြောရင်တော့ကျွန်တော်မသိဘူးဗောနော်မဲ့အဲ့လိုမျိုးအဲ့လိုတော်တော်ကြီးကိုဖုံးထားနိုင်တယ်ပေါ့အေးစေးပဲဒါပေမဲ့တခါလေတော့ဖုံးပြောရည်တွေ့တယ်ဖုံးပြောရည်တွေ့တယ်တခါလေဗီဒီယိုကောပြောရည်တွေ့မရှိတာတော့ကျွန်တော်သိတယ်အဲကျွန်တော်နဲ့အဲ့မှာပင်တရားမှာဒီဂျားမှာအားနေအခြေလေးဆိုလို့ရှိရင်ကျွန်တော်အဲ့မှာတောင်းနေတက်ကြရတယ်ပြေးကြရပေါ့နော်ကျွန်တော်အဲ့မှာအေးတော့လေ့ကျင့်ခန်းကြီးလောက်ကြရတယ်အဲ့ချိန်မှာကိုကျော်စုတခါရရင်ဗီဒီယိုကောလေးပါလေခေါ်တာတို့စကားပြောနေရတော့ကျွန်တော်ကြားတယ်ဒါကတကယ်ချင်းတော့အိမ်တော့ねကျွန်တော်ပြောရလို့ထင်တာပေါ့နော်ဒါကဘယ်လိုပြောမလဲဆိုတော့ကိုကျိုးဆိုတာတော်တော်ကြီးကဒါသူဖုံးကွယ်ထားနိုင်တယ်ပေါ့တော်တော်ကြီးကိုကျမ်းပါတယ်ဟုတ်ကဲ့ကျွန်တော်တို့ဆိုရင်ရှင်တော့မလွယ်တော့ရှိရဲဆိုရင်တီွားလောက်နေတယ်တော်တော်ဖုံးကွယ်ထားနိုင်ပါတယ်ဟုတ်ကဲ့ဟုတ်ဟုတ်အလေးပညာမောင်မားတွေကလည်းတော်တော်လေးပြောကြတယ်ဟုတ်ကဲ့ဆောင်သွားတာကတော့တကယ်ကို surprise ပဲဟုတ်ကဲ့ဟုတ်ကဲ့ဆိုတော့အဲ့ရလေးနဲ့ပတ်သက်ပြီးအခုဘယ်လိုမျိုးလေးပြောကြတယ်သူဖုံးကွယ်ထားတယ်ဟုတ်တယ်ဒီ surprise တခုတော်တော်ကြီးကိုဖြစ်သွားရပေါ့နော်ဘာလို့ကျွန်တော်နေမဟုတ်ဘူးအဲ့တစ္ဆာရမှာပါတဲ့ဒီတေယုဆောင်ရဲ့သူတွေလည်းမသိလိုက်တာအများရဲ့အချင်းချုံလေးရဲ့အကိုတေယုဆောင် sorry တေယုဆောင်တော်ဖြစ်ကိုအချင်းချုံလေးကိုမင်္ဂလာဆောင်သွားဆိုတော့ဒါဒီလုံးဝကွာ surprise တခုအနေနဲ့အကြီးဖြစ်ခဲ့ရခုနပြောလို့ကျွန်တော်ဓာတ်ပုံမြင်လည်းတဲ့အချိန်မှာကျွန်တော်လုံးဝမယုံခဲ့ရဘူးပေါ့နော်အဲ့တော့ဒါကအကိုတေယုဆောင်နေရလို့ပဲကျွန်တော်ထင်တာစာတေယုဆောင်နေရလို့ပဲထင်တာနောက်တော့တကယ်ဆိုတော့ဒါကဒါကျွန်တော်တို့ပေါ့နော်ဒါဒီဟာကတ်တိုးလေးမပြောဘဲနဲ့မင်္ဂလာဆောင်ပါဒါအပြင်မှာတွေ့တော့မှာပဲဒါကျွန်တော်ဆက်ပြောပါအောင်မယ်ဟုတ်ကဲ့ဟုတ်ဒါမင်္ဂလာဆောင်ပြီးတဲ့နောက်မှာအခုနဲ့ပြင်မှာကြည့်ပြနေတာမင်္ဂလာဆောင်ပြီးတဲ့အချိန်မှာကျွန်တော်တခါတော့ဟိုပြီးခဲ့တဲ့ဟိုဟာဒီလာရဲမှာပဲကျွန်တော်ဒီ Forever FC ဘောလုံးပွဲရှိတဲ့အချိန်မှာတော့ဒါအခုနဲ့စုံခဲ့ရပေါ့ကျွန်တော်စကားအများကြီးတော့မပြောပြခဲ့ဘူးဒါဘောလုံးကန်တာဆိုတော့ training အနေနဲ့လုပ်ခဲ့ရတဲ့ရန်ပုံငွေပွဲပေါ့နော်အဲ training နဲ့လုပ်ခဲ့ရတဲ့အချိန်မှာတော့ဒီစုံခဲ့ရရှိပါတယ်လို့ဟုတ်official ဖြစ်သွားနိုင်လားအဲကျွန်တော်ဆိုရင်တော့အရင်အဲ့လိုဖုံးပြနိုင်လောက်မယ်လို့ကျွန်တော်မထင်ဘူးဗျမဟုတ်တော့ကျွန်တော်ကိုယ်တိုင်ကအဲ့လိုမျိုးတခုဆိုလို့ရှိရင်ပုံမှန်လင်းလင်းပဲနေတတ်တဲ့သူဘယ်တော့သားပယ်လာလာပေါ့နော်ပုံမှန်လင်းလင်းပဲနေတတ်တဲ့သူတော့ကျွန်တော်တကယ်လို့ကောင်မလေးရှိလာရဆိုလို့ရှိရင်ကျွန်တော်ကအဲ့လိုမျိုးဟို official မဟုတ်ရင်တော့မှဒါဟိုကျွန်တော်အဲ့လိုမျိုး line boy ကြီးမှာ official ကြီးတင်ပြီးကျွန်တော်အဲ့လိုမျိုးကြီးမတွဲရင်တော့မှပုံမှန်လေးလည်းကျွန်တော်သွားလာဖြစ်မယ်ထင်တယ်အဲကျွန်တော်တိတ်ပြီးတော့ဖုံးကွယ်ထားတဲ့တဲ့သူမျိုးတွေပဲမပါဘူးပေါ့နော်ဆိုတော့ဖုံးကွယ်လေးနောက်ကျရင်တချင်းချင်းတိရမှာပဲဆိုတော့အဲ့လိုမျိုးဖုံးကွယ်ပြီးတော့အဲ့လိုဖုံးကွယ်ထားရကြီးကကျွန်တော်အနေနဲ့ကျွန်တော်သဘောမကျဘူးဆိုတော့ကျွန်တော်ပုံမှန်လေးလည်းနေတဲ့သူဆိုတော့ကျွန်တော်ဆိုရင်တော့ဖုံးကွယ်ထားနိုင်မယ်လို့မထင်ဘူးပြတ်ကတိရနိုင်တယ်ဟုတ်ကဲ့ဒါကတော့နေတာအရွယ်လေးခုရောက်လာပြီဆိုတော့ဟုတ်ကဲ့ကိုစိတ်တိုင်းကျတဲ့ပုံစံမျိုးလေးပေါ့ကိုလိုနေတဲ့နေမိပုံစံမျိုးဘယ်လိုမျိုးလေးဖြစ်မလဲဟုတ်ကျွန်တော်လိုချင်တဲ့ပုံစံမျိုးကြောင့်အဓိကတော့ကျွန်တော်ဒီလုံးလုံးနေရတော့နားလေအဓိကနံပါတ်1ကတော့နားလေပေးမှရမယ်နားလေပေးမှရမယ်အဲပြီးတော့ကျွန်တော်ဘလို့ပဲဖြစ်နေကျွန်တော်နားမှာအမြဲတမ်းရှိပေးနိုင်နေဆိုလို့ရှိရင်တော့ကျွန်တော်အဆင်ပြေတယ်အဲ့မင်းကလေးကအရင်မချောရင်နေပါစေအရင်မလိုက်နေပါစေ
အရေးမပြည့်စုံနေပါသေးဒါကျွန်တော်နားမှာအမြဲတမ်းရှိပေးနေတယ်ကျွန်တော်ဘာဖြစ်ဖြစ်အမြဲတမ်းပါမီလိုက်ဖြည့်ပေးနိုင်မယ်ဆိုလို့ရှိရင်ဒါကျွန်တော်တို့အဆင်ပြေပါပြီပေါ့နော်ဟုတ်စီပန်းခက်လိုက်ပြီဟုတ်ကဲ့ပါစီပန်းချက်ခင်းနေပြီလားတော့ဘာမှမခင်တော့အလောဆလန်ဒရီရိုက်တဲ့နေရာမှာအမတ်ရတခုဖြစ်ဆုံးဆိုလို့ရှိရင်ဒါကျွန်တော်တစ္ဆာစီယူရိုက်တဲ့အချိန်မှာတစ္ဆာရဲ့မှာကျွန်တော်နဲ့ကိုကျော်စုနေရအများစုတွဲပြီးတော့တိရုပ်ဆောင်ကအများရပါတော့သူနဲ့ကလည်းမတည့်ဘူးရန်ဖြစ်နေရဆိုတော့အဲဒီမှာဆိုတော့အဲ့မှာကိုကျော်စုနဲ့ကျွန်တော်ရိုက်တဲ့တစ်စင်းမှာအဲညောင်ပင်ကြီးအောက်မှာလားမသိရိုက်တဲ့စင်းမှာအဲသူနဲ့ကျွန်တော်အဲ့လို fighting ထိုးရတဲ့အချိန်မှာအဲသူ့ကိုကျွန်တော်ကထိုးလိုက်တယ်ထိုးလိုက်တဲ့အချိန်မှာသူကဟိုဘက်လှည့်သွားပြီလဲဝါလဲဝါပေါ့ရိုင်ဝါတူကကျွန်တော်ပြန်ထားကျွန်တော်ထိုးတဲ့အချိန်မှာတူကအရှိန်နဲ့အရှိ့ကိုတိုးလာတိုးတော့ကျွန်တော်ကအဲ့မှာကျွန်တော်ကနောက်တစ်ခေါက်ပြန်ထိုးတဲ့အချိန်မှာမာကင်ပြတ်သွားရိုက်တဲ့အချိန်မှာဒါ तू မတက်ရတဲ့နေရာအယူဆမှာကလင်းနည်းလေးပြတ်ပြီးအရှိ့လေးတိုးမိသွားကျွန်တော်ကလည်းနည်းလေးရှေ့လိုက်ပါသွားတဲ့အချိန်မှာနှစ်ယောက်ကအဲ့မှာတူကလည်းအတူကိုကလည်းအရှိ့အတူနှစ်ယောက်စုံအရှိ့ကိုနည်းနည်းတိုးလာတဲ့အချိန်မှာတို့တကယ်ထိုးမိပါကျွန်တော်ရှက်ပြီးထိုးမိပါဆိုအကိုကျွန်တော်အရန်အားနာရပါတော့ကိုကျော်စုကရရညီလေးဘာမှမဖြစ်ဘူးအဲ့တော့တော်တော်ကြီးသူဒီဘက်ကိုပါနာလေကျွန်တော်ရှက်ပြီးရထိုးမယ်ကျွန်တော်အကိုကျွန်တော်အရန်အားနာရဲတွေ့တိုင်းလည်းပြောပြတယ်မှာအကိုအကိုအားနာရဲ sorry နော်ရရညီလေးဘာမှမဖြစ်ဘူးဒါတေယုတ်ဆောင်လေဆိုတော့တေယုတ်ဆောင်ပြီးွားနဲ့အကို sorry နော်ခဏခဏ sorry နော်ပြောရဆိုတော့အဲ့မှာဆိုလို့ချင်းအဲ့သူညောင်မင်းမှာလှဲအိတ်နေကြိုင်မှာလှဲအိတ်နေအဲ့လိုသူမျက်နှာရီကို6လောက်ကြီးနဲ့အဲ့လိုတက်နေရတက်နေဝုန်းဆိုပြီးကန်လိုက်ရဟာမျိုးဆိုလို့ရှိရင်ဒါကိုယ့်ထက်အသက်အများကြီးချီအားနာရပါတော့နော်အားနာတာရရညီလေးဘာမှမဖြစ်ဘူးအခုရှောင်လိုက်မယ်ညီလေးခြေတန်တော့နည်းနည်းပေးလိုက်ဆိုတကယ်နင်းပြီပါဆိုလို့ခြေတန်လေးတော့ပေးလိုက်ဆိုတဲ့တိရွတ်တန်လေးရှွရှွဆိုပြေးလာပြီးဖောင်းဆိုနင်းလိုက်ရတစ်ပင်ကိုနင်းတာတကယ်တစ်ပင်ကိုထိရပါတော့အကိုကမျက်နှာပဲရှောင်ပါတော့ကိုကျော်ဆိုအရှောင်ပေါ့အဲ့လိုမျိုးလေးတော့ဆိုတော့ဒါတော်တော်ကြီးကိုအာနာခဲ့ရရပေါ့နော်ပြီးတော့ဘယ်လိုမျိုးထိုးလိုက်ပြီးတော့စကားပြောလိုက်ဆာမင်းနဲ့ငါနဲ့ဟဲ့အောင်နေပါညာကြီးပြောရဆိုကိုနဲ့ကိုနဲ့ဒါအသက်กว่าတက်กว่าရဲ့သူပြောကိုတက်စီနီယာလည်းဖြစ်တယ်ကိုထက်လည်းအသက်ညာကြီးกว่าဆိုအာနာရဲ့ရှိခဲ့ပါလေဟုတ်ကဲ့ပါဟုတ်ကျွန်တော်အရင်တည်းကဒါ MD4 မရောက်ခင်တည်းကကျွန်တော်အပိခဲ့ပြီးတော့ဆိုအပိခဲ့ပြီးတော့အခုအတူတွဲတိုးဆောင်မယ်ဆိုတာဒါကျွန်တော်မထင်ခဲ့ဘူးပေါ့နော်ဒါအခုလိုပြန်ပြီးတော့တွေ့ရတယ်အပြန်တွေ့ရအောင်ဖြစ်ကုန်ပြီအခုလိုပြန်အခုလိုစုံရတယ်တိုးဆောင်ရဆိုတော့ကျွန်တော်ဝမ်းသာပါတယ်ဟုတ်ကဲ့